โอเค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 โอ
ตัวเนี่ยไทยเนี่ยบ่เนาะปี่ล้วนซิกั่วเนี่ยปะเตะอึดอยู่จ่อเนาะเราจารย์เราอ่ะชื่อเราโอเคโอเคนอกตัวเราเนี่ยอภัยอ่ะแหละตัวท่องพูอ่ะ 40 ไอ้เฉยมาเราอ่ะอะคุณน่ะပြောတယ်ရင်မွေးပဲကိုရင်မွေးရောင်းတဲ့အဲ့ဒီမစ္စတာရှာမားเนี่ยကျွန်တော်တို့อ่ะတွေ့ပြီးတော့သူကလည်းသူ့ရဲ့အဲ့ဒီ แทนดูเว้ยเราเดียวๆเว้ยพอเราลุบผิดตัวโอเคลุบผิดตัวแล้วคราวจ้ะเราเราก็ดีปีล้วนซีเว้ยဖြန့်ฉีอยู่เราตาวันอยู่ก็တော့ตาวันอยู่ပြီးတော့ဒီမက်ဆာရှာမားကတော့သူอ่ะပြီးပါဆက်ဆံရေးပေါ့ပြီးပါဆက်ဆံရေးဆိုတော့ကျွန်တော်ကအဲ့လိုမျိုးလုပ်ရင်းနဲ့အောင်မြင်တဲ့တက်တော့လေပေါ့เนาะတော်တော်အောင်မြင်ပါဘူးโอเคပစ္စည်းတွေလည်းကျွန်တော်တို့အများကြီးတွင်းပြတ်တာပေါ့เนาะအမဟဲ့တဲ့ချိုးလို့ဆိုရင
ပြီးတော့ကျွန်တော်တို့ကလာပြီးတော့မောင်းတာပေါ့လာမောင်းတာပေါ့ဟုတ်ကဲ့ဆိုတော့တစ်ခါတလေကြာရင်လည်းအဲ့လိုပေါ့နော်ကိစ္စလေးတခုအတွက်မနေ့မိုးလင်းညမိုးချုပ်ငင်းရအောင်ငင်းရတယ်ဆိုတော့သူတို့ကတော့ဇာကြီးသူတို့ရောရောင်းနေလူဖြစ်တဲ့အတွက်ဥမာပေါ့နော်သူတို့ရဲ့ဒီပစ္စည်းကိုတစ်ချက်တည်းပစ္စည်းကိုကိုင်းရဆိုင်ကိုသူကတစ်ချက်ဆယ်ပြားလောက်ကိုရောင်းစေချင်ကြောက်ချင်ဆိုတော့ကျွန်တော
ကျွန်တော်ကရှောင်းပေါ့ရှောင်းပေါ့ဟုတ်ကဲ့ရောင်းနေအခါမှာကျတော့အဲ့ဒီအချိန်မှာတော့ကျွန်တော်တို့ကဘယ်လိုဟောမလဲဆရာကြီးဟိုအဲ့ဒီအချိန်လုံးကကျွန်တော်တို့ဒီတော်တော်လေးသူကအဲ့ဒီအချိန်ကြတော့90%လောက်ရှိတယ်တော်တော်ပွင့်လာတယ်ဆယ်မလောက်တော်တော်ပွင့်ပြီးတော့ဟိုဘာလို့မှမပေါ်လို့ရိုးပါလို့ဟိုဆမ်ဆောင်လို့ LG လို့အဲ့ဒါတွေပေါ့ဆိုတော့အဲ့ဒီမှာရှိတဲ့နိုင်ငံခြားအကြောင်းအရာ
ကျွန်တော်တို့ဒီထောင်ကိုအခုဆက်ရှိကိုဆက်ကိုလောက်မှာကြတော့သူကဘယ်လိုဖြစ်လာလဲဆိုတော့အဲ့ဒီခုနကကျွန်တော်လုပ်တဲ့အလုပ်ကဟိုပစ္စည်းအောင်မြင်တဲ့ရောင်းရတယ်ဒါပေမဲ့အဲ့လိုအောင်မြင်ပြီးရောင်းရတဲ့အတွက်သူကဘယ်လိုပြဿနာနဲ့ရင်ဆိုင်ရလဲဆိုတော့တရုတ်ကအတူတွေလို့ဟုတ်တယ်တရုတ်တို့ထိုင်ဝမ်တို့ကနေဆက်ရတယ်အတူတွေလို့အတူတွေလို့တဲ့အခါကျတော့ကျွန်တော်တို့ဒီအမေရိကန်ကပ
ไอ้หมาจนเราว่าบาแล้วสรอกไอ้คุณน่ะပြောတယ်ကျွန်တော်ရဲ့ရွှေပြည်နယ်ไอ้အခြေမှာထိုက်တင်တဲ့လောက်သူကဟိုနေပေါ့เนาะဟိုအောင်မြင်နေပြီဆိုတော့အဲ့ဒီမှာကျွန်တော်ကဒီဘက်မှာကျွန်တော်လာပြီးအာယုံဆိုင်ပြီးလုပ်နေတဲ့အခြေမှာဟိုဘက်ကကျွန်တော်ရဲ့ရွှေပြည်နယ်ကိုကျွန်တော်ရဲ့အဲ့ဒီတူလေးရှိတယ်အဲ့တော့ကျွန်တော်ရဲ့အဲ့ဒီတငယ်ချင်းရှိတယ်သူ့ကိုကျွန်တော်ကအဲ့ဒီမှာက
ဟုတ်ကဲ့ဟုတ်ကဲ့ဒါပေမဲ့ကျွန်တော်အခုဘက်ကနေပြီးတော့အခုနကပြောတဲ့ကြော်ညာနဲ့ပတ်သက်တဲ့ဟာတွေအတွေ့အကြုံတွေပြရတာဟုတ်ကဲ့အတွေ့အကြုံတွေနဲ့နောက်ဟိုဘက်ကအလုပ်တွေမရှိတော့ဘူးဆိုတော့ဒီဘက်မှာအာယုံနှစ်ပြီးတော့ကျိုးစားလိုက်တဲ့အချိန်မှာဒီကျွန်တော်တို့ဒီရှူပြည်နယ်ရဲ့အနေအထားပေါ့နော်ဟိုတပြည့်ပြည့်နဲ့တအားတိုးတက်လာပြီးတော့ကျွန်တော်တို့ဒီ market share ဆိုရင်လည်းတနခါနဲ့ပတ်သက်တဲ့ ကျွန်တော်တို့လည်းဘောတော့ဒီကြားထဲမှာနိုင်ငံခြားကြီးတွေပါတယ်ကျွန်တော်တို့သွားရတာပေါ့ဒီကနေ့သူ့စီကိုသွားပြီးတော့ဖြန့်ချီဖို့ဟာလက်တွေ့မှာတိတ်ပြီးတော့ကျွန်တော်တို့အလှမ်းဝေးနေတာပေါ့เนาะကျွန်တော်အတွက်ပေါ့ဟုတ်ကဲ့အဲ့ဒီကကြတော့ကျွန်တော်ကဘယ်လိုစဉ်းစားလဲဆိုတော့အဲ့ဒီကျွန်တော်ရဲ့မိတ်ဆွေတယောက်ပေါ့เนาะသူတို့ဒီအခုလည်းသူတို့အရန်အောင်မြင်နေပါတယ်ဒီ ကိုစည်းရမင်းနဲ့သူကတော့ဟိုလက်ရှိအဗန်ဂျာမြန်မာရဲ့ဟိုတယ်တွေကိုသူကင်တာဟုတ်ကဲ့ဟုတ်ကဲ့ဆိုတော့သူကကျွန်တော်နဲ့သူငယ်တန်းတည်းကကျောင်းနေတယ်ဆိုတော့သူကကျွန်တော်အကြံပေးတယ်အမင်းလို့လို့ရှင်ဘုဂျိုစေးမှာမလုပ်နဲ့ပေါ့နော်ပကံသွားလို့ဆိုတော့အဲ့ဒါနဲ့ကျွန်တော်ကပကံမှာပေါ့နော်ဒီမြေခွက်တစ်ခွက်ကိုယ့်အကူရှာကြံဝယ်ပြီးတော့ဒီသူတို့ဟိုအဓိကကြရတယ်ပကံရဲ့
ဆိုပေမဲ့ဒီကြားထဲမှာကျွန်တော်တို့ကပြလိုက်လုပ်ဖို့သာကျွန်တော်တို့ကကြံတာဆရာကြီးဟိုတကယ်တမ်းပြလိုက်နေပတ်သက်တဲ့ဘုသူ့ကျွန်တော်တို့မှာဘာမှမရှိတဲ့အခါကြတော့ကျွန်တော်တို့ကလိုပေါ့နော်နိုင်ငံသားတွေရောက်တဲ့အခါကြရင်ကျွန်တော်တို့အဲ့ဒီမှာရှိတယ်ပြလိုက်ဒီလိုက်ကြည့်နမူနာယူပေါ့နမူနာယူပြီးတော့ကျွန်တော်တို့ကအဲ့ဒီတလကားပြလိုက်လုပ်ဖို့အတွက်ကျွန်တော်တို့ကိုးကားတဲ့ဟိုပေါ
ပေါ့ရှမ်းပြည်ဆိုတဲ့ဒီရှမ်းတနခါတွေအညာမာဆိုလဲဟိုနာပြောလို့ပေါ့မုံရွာတို့စကိုင်းတို့စသဖြင့်ဒေတာဒီဘတ်ထွက်တဲ့တနခါတွေကိုအကုန်လိုက်ဝယ်နောက်ပြီးတော့တနခါနဲ့ပတ်သက်တဲ့အထူးဆန်းတွေပေါ့ဆရာဟုတ်ကဲ့ဟုတ်ကဲ့တနခါအမျက်စုံတို့အဲ့လိုမျိုးပေါ့ဆိုတော့ဟိုထူးခြားတဲ့အလိုပေါ့နော်အရင်ရှားသားတဲ့ရဖို့ခက်တဲ့တနခါဟုတ်ကဲ့ခင်ဗျာဒီပစ္စည်းတွေကိုဆရာကြ
ဒီတနကားပြတဲ့တခုတွေနဲ့ကျွန်တော်တို့ရက်ဒီပေါ့။ဒီဈေးတွေပါတယ်နဲ့ကျွန်တော်တို့မပြောလဲ။ဟုတ်ကဲ့။မပြောတဲ့အခါကျတော့ကျွန်တော်တို့အဲ့ဒီမှာဆူဗီနီးယားတော့ကျွန်တော်တို့ထည့်မှာဖြစ်မယ်ပေါ့နော်။ဟုတ်ကဲ့။ထည့်မှာဖြစ်မယ်ဆိုတော့အဲ့ဒီမှာကျွန်တော်တို့ကဒီဘာတွေထည့်ရင်ကောင်းမလဲဆိုတော့ကျွန်တော်တို့လိုက်လေ့လာတဲ့အခါမှာကျွန်တော်တို့ပြီးတွင်ပြပေါ့နော်။ဟုတ်က
ပမာကြောက်စေးဆိုကဘာမှာအဲ့နာမည်ကြီးဟုတ်ကဲ့ဆိုတော့ပမာဒီကောနော်ဗရမယာဆိုလဲဟုတ်တယ်ဟုတ်ကဲ့ဆိုတော့အဲ့အရာလေးနောက်ပြီးတော့ကျွန်တော်အင်ဂျင်ကြောက်နောက်ပြီးတော့ကျွန်တော်တို့ဟိုဝါးနဲ့ပတ်သက်တဲ့ဝါးတယ်ပစ္စည်းဟုတ်ကဲ့ဆိုတော့အဲ့အရာလေးတွေကိုကျွန်တော်တို့လုပ်ရင်ကောင်းမယ်ဆိုကျွန်တော်တို့ကစဉ်းစားရတယ်ဟုတ်ကဲ့ပြလိုက်ကျွန်တော်တို့ဒီဆောက်စဲဟုတ
ဒီမှာပြောကြအောင်အဲ့ဒီကျွန်တော်ဒူလေးနဲ့ကျွန်တော်တို့ကပေါင်းပြီးတော့အရင်ကျွန်တော်တို့ကအဲ့ဒီဗမာဖက်ရှင်တွေကိုသူစပြီးတော့ထွက်လာပေါ့သူကအတာဒီဆိုတဲ့နာမည်ဟုတ်ကဲ့ဟုတ်ကဲ့သူကပြန်ထွက်သွားတယ်အဲ့ကျွန်တော်တို့ပဲကျန်ခဲ့တာပေါ့ကျန်ခဲ့ပေမဲ့လည်းပေါ့နော်သူ့ရဲ့ခြေစူးနဲ့ကျွန်တော်တို့ကတော့ဒီလိုင်းကိုဘယ်လိုလုပ်အောင်မယ်ဆိုတာကျွန်တော်တို့ကတော့သိသွားတ
ကျွန်တော်အမျိုးသမီးနဲ့နောက်ကျွန်တော်ဒီမာလီသူတို့တွဲပြီးတော့အဲ့တော့ရှင်ဘီနန်းနေဘက်ကိုရွှေ့တယ်ရှင်နန်းတော်ဘင်ပဲရှင်နန်းတော်ဘင်ကိုသူတို့ပေါ်လို့ ယူရီယာအနေနဲ့ကျွန်တော်တို့ကဝယ်တယ်။နောက်မန္တလေးကမှာလည်းကျွန်တော်တို့ဝယ်တယ်။ဟုတ်ကဲ့။အဲ့လိုပြောပေါ့နော်။နောက်အထယ်လေးလည်းကျွန်တော်တို့ကိုယ့်အကူဒီဇိုင်နာတွေနဲ့ချုပ်တယ်။ဆိုတော့အဲ့ဒီရှင်နန်းတော်ဝင်လုပ်ငန်းကျွန်တော်တို့ကတစ်ခုပေါ်လာ။ဟုတ်ကဲ့။ပေါ်လာပြီးတော့တခါဟိုကြောက်စင်းကြတော့လဲကျွန်တော်တို့ကြောက်စင်းနဲ့ဒီဂျူဝယ်လရီပေါ့နော်လုပ်ငန်းကြတော့လဲသူက
ော်နှစ်ယောက်ကတော့ဟိုဘယ်လိုပေါ့မလဲ online ပေါ့ online ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့အဲ့ကျွန်တော်အကူကြီးရဲ့သမီးကသူလည်းအရွယ်ရောက်လာတော့သူလည်းကြောင်းပြီးတော့သူဘာလုပ်ရမှန်းမသိအားနဲ့ကျွန်တော်ကသမီးအဲ့ဒါဆိုလို့ရှိရင်တော့ဒီ jewelry လုပ်ပေါ့နော်ဆိုပြီးတော့ကျွန်တော်တို့ကကိုယ့်အကူအောက်ချီရဆရတော့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့သူတို့ကတန်းန်းနေတက်ခိုင်းပြီးတော့ကျွန်တော်တို့ကဘူဂျိုစီထဲမှာကျွန်တော်တို့ကဆက်စားခြင်းတော့ကျွန်တော်တို့ကအဲ့ဒီတနခါshowroom လေးကိုကျွန်တော်တို့ကဗိုလ်ချုပ်ဆေးဆိုင်နံပါတ်87မှာကျွန်တော်တို့ကပုဂံလမ်းဆိုင်နံပါတ်87မှာကျွန်တော်တို့ကဖွင့်ထားတယ်။ဆိုတော့အဲ့ဒီမှာတနခါနဲ့တွဲပြီးတော့စရအောင်ပေါ့။ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့အဲ့ဒီကနေပြီးတော့တို့စတာပေါ့နော်။တို့တွေလည်းအရန်စူးစမ်းပါတယ်။ဟုတ်ကဲ့စူးစမ်းတဲ့အခါကျတော့အခုဆိုရင်ကျွန်တော်တို့ကအဲ့ဒီဗိုလ်ချုပ်ဆေးအဲ့ဒီပေါ့နော်ဗိုလ်လမ်းပေါ့။ဟုတ်ကဲ့ဟုတ်ကဲ့တို့တွေလာတဲ့အဲ့ဒီဗိုလ်လမ်းမှာကျွန်တော်တို့က9ဆိုင်ပေါ့။အင်းနောက်ပြီးတော့အခုကျွန်တော်တို့မကြခင်မှာကျွန်တော်တို့အခုလာမယ်ပေါ့နော်ဒီပြည်အောင်စုနေမှာကျွန်တော်တို့ကဒီပြည်လမ်းလမ်းမကြီးမှာကျွန်တော်တို့အခုဒီဘယ်နဲ့ပေါ့နော်ဟို jewelry အနေနဲ့ပြောရအောင်ဆရာကြီးချန်လိုင်းခေါ်တာပေါ့ဟုတ်ကဲ့ဟောအဲ့ဒီမှာလဲသူတို့အခုစပြီးတော့စနေနေ့မှာစဖွင့်ဟုတ်ကဲ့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 ဆိုတော့အဲ့ဒီအားတစ်ခုထပ်ပေါ်လာပေါ်လာဟုတ်ကဲ့ပေါ်လာတော့ပေါ်လာပြီးတော့တခါကျွန်တော်တို့အဲ့ဒီကျွန်တော်ဒီ shipping line ကိုကျွန်တော်တို့က export အနေနဲ့ဆိုကိုယ်နဲ့အနည်းဆက်ဆုံးကယူရီးယားဟုတ်ကဲ့ဟုတ်ကဲ့ယူရီးယားဆိုတော့ကျွန်တော်တို့ကပါလဲဆိုတော့ကျွန်တော်တို့ဒီယူရီးယားမှာက shipping line ကငွေရင်းကတော်တော်ရောင်းရပါတယ်ဟုတ်ကဲ့ရောင်းရတယ်ဆိုတော့အဓိကကသူကပါလဲဆိုတော့အဲ့ဒီဟိုဗမာကျွန်တော်တို့ဝန်ထမ်းတွေဟိုရွှေပြောင်းဝင်ဟုတ်ကဲ့ဟုတ်ကဲ့သူတို့တွေကအားပေးကြအဲ့တော့ကျွန်တော်တို့ကသူတို့ရဲ့ဒီယူရီးယားမှာရှိတယ်ပေါ့နော်ဟိုပြည်သူပြည်သားတွေကိုကျွန်တော်တို့ကရောင်းကျင်တာဟုတ်ကဲ့ရောင်းကျင်တော့ကျွန်တော်ကအမှသွားပြီးတော့ marketing သွားလုပ်တာပေါ့သွားလုပ်တော့အဲ့ဒီမှာကျွန်တော်ရဲ့ဒီယူရီးယားမိတ်ဆွေတွေပေါ့နော်ဟုတ်ကဲ့တွေ့လာတယ်တွေ့လာတဲ့အခါကျတော့သူကကျွန်တော်ကိုပါလဲဆိုတော့သူဒီပြင်သစ်ကနေပြီးတော့သူယူထားတဲ့အဲ့ဒီကျွန်တော်တို့ healthy shop ဆိုရက်ကျွန်တော်တို့ဒီအလကုန်ပစ္စည်းပေါ့ဟုတ်ကဲ့အဲ့အလကုန်ပစ္စည်းကိုသူကနေကျွန်တော်ဟိုကိုယ်စလဲပြန်ပေးတယ်ကိုယ်စလဲပေးတဲ့အခါကျတော့ကျွန်တော်ကတော့ဟိုအစာပိုင်းမှာတည်းကအမှန်သူများပေါ့နော်အလုပ်ကိုလုပ်ရတာနည်းနည်းလေးကျွန်တော်ဟုတ်ကဲ့ဟိုစိတ်ဝင်နေဖြစ်တာပေါ့ဟုတ်ကဲ့ဒီကောင်ဖြစ်တာဘာလို့ဆိုတခုခုဆိုရင်ကိုယ့်လက်ကိုယ်ချီမရှိဘူးဟုတ်ပြီဟုတ်တယ်ဟုတ်တယ်ဒါမှလည်း तू ကလည်းပေါ့နော်အရန်သဘောကောင်းပြီးအရန်ကျွန်တော်လည်းရင်းနှီးတဲ့အခါကျတော့အားလာပါလာနဲ့ကဲဒါဆိုလဲလှုပ်ပေးပါမယ်ပေါ့နော်ဆိုတော့ healthy shop ယူလိုက်ဆိုတော့ healthy shop ကိုယူလိုက်ပေါ့ယူလိုက်တော့အဲ့ဒီမှာအကူကြီးရဲ့ဒုတိယသားပေါ့
Okay. Dutiya la ko jnaw swae kho. Swae kho pi lo ai hadith shaw ko jnaw lo lou paw. Pa mae lou so pi lo jnaw lo wa zei kwat de sin ji ya kha ja lo. Ho. Di jnaw lo di shaw pyan mo ri ma bo. Di bo no adika ja de niya ri ma. Jnaw lo ko pe sia sia ri niya ma shi. Shi. Oh, okay, okay. Tu ane de ko gung pye ni. Okay. ไอ้ ตาจ้ะเราเจอเราซ้ําๆอ่ะป่ะเนาะยูเรียมาแล้วไอ้เจอเราอกูวนๆเดียวกว่าดูนี่เลยสอตัวก็เลยเจอเราเปลืองผู้เลยป่ะเนาะไอ้หลูป่ะยูเรียมาแล้วไอ้นวมาร์เก็ตติ้งป่ะโอเคดาเรซเซลลิ่งอ่ะยังได้จริงโอเคไอ้ตาจ้ะเราไอ้หลูเปลืองเนาะเราเนี่ยดาเลยก็สร้างจริงกองมานะสุดแล้วไอ้น่ะเนี่ยเราว่านวมาร์เก็ตติ้งป่ะเนาะดาเรซเซลลิ่งกองนี้ตะคู่เราเจอเราว่าลุกไล่ตัวโอเคไอ้มาแล้วเจอเราว่าป่ะเนาะเราดูด
နောက်သူ့ချွေးမလေးရဲ့ဆရာဝန်မလေးရဲ့သူတို့တွေပေါင်းပြီးတော့အဲ့ဒီမှာလောက်ကြတဲ့အခါကျတော့အဲ့ဒီကောင်ကလည်းအောင်မြင်သွားပြန်ဟုတ်ကဲ့ဟုတ်ကဲ့အောင်မြင်သွားပြန်ဆိုတော့အဲ့ဒီမှာမှကျွန်တော်တို့ကအဲ့ဒီလုပ်နေရင်းနဲ့လုပ်ငန်းလိုအပ်ချက်အရာပေါ့အဲ့ဒီ direct selling မှာကျတော့သူကဒီစေးတွေလည်းသူကအဲ့ဒီကြောင့်ပါတော့ဟုတ်ကဲ့သူကတောင်း customer တွေကတောင်းတာပို့ member တွေကတောင်းတယ်တောင်းတဲ့အခါကျတော့ကျွန်တော်တို့ကအပြင်မှာဆိုလို့ရှိရင်လည်းဒါတွေရောပေါ့နော်တိတ်ပြီးတော့ဟိုကျွန်တော်တို့လည်းဒါကိုယ့်ရဲ့ line မဟုတ်တော့ကျွန်တော်တို့ကအသိစိတ်မချောက်ဆိုတော့ကျွန်တော်တို့ကလည်းမကြာခဏပြောပါတယ်ကျွန်တော်တို့ရဲ့အဲ့ဒီမှာပေါ့နော်ကျွန်တော်တို့ရဲ့ member တွေပါလဲဆိုတော့ဟိုဥပမာတော့ကိုယ်နဲ့ဆက်ဆံတဲ့နိုင်ငံသားကသူထွက်ပြီးရင်ပြေးလို့ရတယ်ကျွန်တော်တို့ကလည်းကိုယ့်နာမည်တစ်လုံးနဲ့နေတာကျွန်တော်တို့ကပြေးမရဘူးအဲ့ဒီအခါကျတော့စိတ်ချရတာကြည့်လိုက်တဲ့အခါကျတော့ကျွန်တော်တို့ဒီဟာဖိန်ရဒေါက်တာခမောင်းလင်းကိုသွားတယ်ဟုတ်တယ်တွေ့တော့အဲ့ဆရာဒေါက်တာခမောင်းလင်းကိုကျွန်တော်ကအခုညီတောင်းပြီးတော့ကျွန်တော်တို့ကနေပြီးတော့သူ့ကိုကျွန်တော်တို့ကဟိုပေါ့နော်နာမည်ပေးတယ်ကျွန်တော်တို့ဒီ head plus ဆိုတဲ့နာမည်ပေါ့ဆိုအဆရာကျွန်တော်တို့ကိုဒါလေးကိုတော့ OEM ထုတ်ပေးပါဟုတ်ကဲ့ဆိုတော့ဒေါက်တာခမောင်းလင်းကလည်းကျွန်တော်တို့ကူညီတယ်သူလုပ်ပေးမယ်ဆိုတော့အဲ့ဒီ head plus ဆိုသူကတကယ်ပေါ့နော်သူဖိန်နဲ့မတူဘဲနဲ့ဟိုအဆင်မြင့်တဲ့high quality ပေါ့အဲ့ဒါကိုတော်တော်ကမောင်းလွှဲရလဲအလုပ်ပေးတယ်လုပ်ပေးရတဲ့အခါကျတော့အဲ့ဒီ head plus ကလည်းအခုတော်တော်အောင်မြင်ပါတယ်ဟုတ်ကဲ့အဲ့တော့အခု healthy shop ရော head plus ရောတွဲလုပ်နေတွဲလုပ်နေတာဟုတ်ကဲ့ခင်ဗျတွဲလုပ်ပြီးတော့အဲ့ဒီမှာမှတစ်ခါထပ်ပြီးတော့လုပ်ငန်းလိုအပ်ချက်နဲ့အလုပ်ပေါ့နော်တပြေးပြေးနဲ့အလုပ်ကတန်လာတာပေါ့နော်အတွေ့အကြုံတွေမိတ်ဆွေတွေရလာတဲ့အခါကျတော့အဲ့ဒီကကိုရီးယားအဲ့ဒီ Tanki Mori ဆိုတဲ့ကျွန်တော်တို့အဲ့ဒီကိုရီးယားဒီ harbor ပေါ့နော် shampoo မှာတော့သူကကိုရီးယားမှာမသိတဲ့လူမရှိသလောက်ပါဘူးအရန်နာမည်ကြီးပါတယ်သူတို့စီမှာအဲ့ဒီကောင်ကလည်းကျွန်တော်တို့ကကိုစီပြပွဲတစ်ခုသွားရင်းနဲ့အဆက်အဆက်ရလာပြီးတော့သူကကိုစလေပေးတာနဲ့အဲ့ဒီမှာပဲကျွန်တော်တို့ကကိုစလေရှမ်ပူလည်းလုပ်တော့အဲ့ဒီရှမ်ပူလည်းလုပ်တော့ရှမ်ပူဟုတ်ကဲ့ရှမ်ပူကကျွန်တော်တို့ကလုပ်တယ်လုပ်ပြီးတော့တော့အခုနောက်ကကျွန်တော်တို့ပြောရဲပေါ့နော်ဟိုသူများပစ္စည်းတွေကြီးပဲလုပ်ရတဲ့ဟာမှာနည်းနည်းလေးဘလူဝဲဖြစ်စိတ်အနှောက်အယှက်ရှိတဲ့အခါကျတော့ကျွန်တော်တို့ကကိုယ့်ဟာကိုယ်အဲ့ဒီ pretty story ဆိုပြီးတော့ကျွန်တော်တို့ကဒီကိုရီးယားမှာလည်းကျွန်တော်တို့ကအခုမိတ်ဆွေတွေများတဲ့အခါကျတော့အဲ့ဒီကိုရီးယားကျွန်တော်တို့ဒီဟိုနေပေါ့နော်ဆရာကိုရီးယားကကျွန်တော်တို့မိတ်ဆွေတွေနဲ့ကျွန်တော်တို့ကအဲ့ဒီ pretty story ကိုအဲ့ဒီကိုရီးယားစိတ်ဟိုမှာအပ်တယ်နောက်ပြီးတော့ယူရီးယားမှာကျွန်တော်တို့ဒီအဲ့ဒီ Unilever တို့ကျွန်တော်တို့ Revlon တို့အဲ့လိုနာမည်ကြီးကုမ္ပဏီတွေကို OEM လုပ်ပေးနေတယ်ဟုတ်ကဲ့တခုရှိတယ်သူနဲ့လည်းကျွန်တော်တို့ကနောက်ပိုင်းပေါ့နော်အဲ့လိုဆက်ဆက်မိရင်လည်းဒါအရင်းနှီးသွားတဲ့အခါကျတော့သူကလည်းကျွန်တော်တို့ဘယ်လိုပေါ်မလဲအဲ့ဒီ pretty story ကိုထုတ်ပေးတယ်ဆိုတော့ OEM ပေါ့အဲ့ဒါတော့ကျွန်တော်တို့ home brand ပေါ့ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့အဲ့ဒီရှူနာပြောတဲ့ရွှေပန်းနိုင်မှာတော့အဲ့လိုလုတ်ပြတ်သွားတယ်ဟုတ်ကဲ့လုတ်ပြတ်သွားတာပေါ့ဆီနောက်အဲ့လိုနဲ့ပဲအဲ့လိုပေါ့နော်အဆက်အဆက်တွေရပြီးတော့မိတ်ဆွေတွေပေါ်တဲ့အခါကျတော့အခုဒီကိုရီးယားမှာအရန်နာမည်ကြီးနေတယ်သူတို့ဒီ Nature Republic ဆိုဟုတ်ကဲ့အဲ့ဒါလည်းကိုယ်စလဲရလာတော့အဲ့ဒါလည်းနောက်တစ်ကုမ္ပဏီအသစ်တစ်ခုထောင်ပြီးတော့အဲ့ဒါလည်းအခုလုတ်ပြတ်နေပါဟုတ်ကဲ့ခင်ဗျဟုတ်ကဲ့ဟောဆိုတော့အစဟိုတကယ်တမ်းစလာတော့ရွှေပြည်နယ်မှာဒါပေမဲ့အခုနောက်ဟာတွေပေါ်လာတယ်ဆိုတာလည်းဆရာကြီးရဲ့ဟိုရွှေပြည်နယ်နဲ့ဆက်ဆက်ပြီးတော့ခုနကပြလိုက်ကိုကျွန်တော်တို့ကဖြည့်ဖို့စဉ်းစားရင်းနဲ့ဟုတ်ကဲ့ဟောစဉ်းစားရင်းနဲ့အဲ့တခုပြီးတခုပေါ့အဲ့လိုမျိုးကျွန်တော်တို့ဟိုဖြစ်လာတာပေါ့ဟုတ်ကဲ့ဆိုတော့ပြလိုက်ကိုတော့ကျွန်တော်တို့ကတနောင်းနဲ့ကိုးမှာကျွန်တော်တို့ကစပြတ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့နောက်တော့ဘုမှာစပြတ်တော့အဲ့လိုပေါ့နော်ဗမာနိုင်ငံကျွန်တော်တို့ပြလိုက်ပညာရှင်တွေနိုင်ငံခြားလူတွေလာပြီးတော့ဟိုသူတို့တွေလည်းတော်တော်ဟိုပေါ့နော်ဟိုသဘောကျကြပါတယ်သူတို့လည်းတော်တော်ပေါ့နော်ကျွန်တော်တို့ပြလိုက်လုပ်ထားတဲ့ဟာလေးကိုတော်တော်သဘောကျပါတယ်ဆိုတော့အခုလည်းကျွန်တော်တို့အားဒီပြလိုက်မှာတော့ကျွန်တော်တို့ကအဲ့ဒီဘယ်နဲ့ပေါ့နော်အဲ့ဒီဟိုတယ်အသေးလေးတစ်လုံးတော့ကျွန်တော်တို့စပြီးတော့စောင့်နေပါတယ်စပြီးတော့ကျွန်တော်တို့စောင့်နေကျွန်တော်တို့အဲ့ဒါဟာလည်းကျွန်တော်တို့ကဘာလို့ကျွန်တော်တို့ကပြင်ဆင်တာလဲဆိုတော့အဲ့ကျွန်တော်တို့ရဲ့ပြတိုင်းနဲ့ဒီခမိုင်တော့ဟိုဟာမှာတော့
ကျွန်တော်တို့အေးတဏ္ဍာအေးကတရ၅၀လောက်ရှိတယ်စိုက်ခင်းရှိတယ်ဆရာဟုတ်ကဲ့ဟုတ်ကဲ့အဲ့အဲ့ဒီမှာကျွန်တော်တို့အပင်ပေါင်း၄000ကျော်လောက်ကျွန်တော်တို့စိုက်ထားတယ်တဏ္ဍာဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တကယ်ဟိုနေပေါ့နော်ဟိုမြို့ထွန်းပြီးသားပေါ့မြို့ထွန်းလဲဆိုတော့ကျွန်တော်တို့ဒီတဏ္ဍာလက်ရှိဗီနေရဲမှာကျွန်တော်တို့ဒီတဏ္ဍာငံလုံးသွားကြည့်ပြီးတော့အကောင်းဆုံးမ
ကျွန်တော်အနေနဲ့တခြားလုပ်ငန်းအနေနဲ့ဒါကျွန်တော်သူများနဲ့ပြိုင်ရင်ကျွန်တော်နိုင်မှုသိမ့်မလို့မလို့ဟုတ်ကဲ့ဆိုတော့ကျွန်တော်ဒီပမာဏငန်းမှာရှိတဲ့ထွက်ကုန်ပစ္စည်းတွေပေါ့အခုနပြောရဲဆရာရဲ့ဒီသနခါလို့ပစ္စည်းတွေဒါတကူကကျွန်တော်တို့ဟိုဘောနော်ဟိုချိန်နဲ့ဂျင်းနဲ့ဂျူဝယ်လရီလုပ်တဲ့ပစ္စည်းတွေမမတို့ရဲ့ပစ္စည်းတွေပေါ့နောက်အင်ဂျင်ကြောက်လိုဟာမျိုးနောက်ပိ
Pulau Bayi di negara Aluri Lala, Ali Luri itu jono biaya ni. Biaya ni, jono okey, okey, okey. Jono, Ali ye, oh belum home le, cakap le, jono guna biar le, lupa, lupa juga, okey, okey, okey. Jono utara kah, lupa dia suruh kerja lor. Okey, okey. Proses guna ni simpan biwa. Oh, jono Luri utara kah, lupa dia kerja lor, saya ini belum home le, sesa aja no jono Luri. Kongjian, di kongjian u jono Luri jual le, jono Luri mana lebih bagan ni biar jono Luri kongjian ni u jono Luri kau le. Kau ni kau biro, eri kau ni, jono ruwa di bisir ni, jono ruwa tiga jam biro, jono ruwa dancing ni. Okay. Tiga jam dancing ni, dancing biro, jono ruwa dah, jono ruwa amok je deh, amok je biro ni, kahama, jono ruwa di cek dah ni, amok ni ruwa, jono ruwa tanah tu itu tu ye sedih sih. Sih, okay. Dah le, jono ruwa kama juga ya, bo, kama juga bongsan bo. Kalau le solo, jono ruwa hu no bay mono, lelungan le thayan le lauji lah, kahama, sesuatu le mian lah, kahama. Alu senyum ni pada lu, jenaruh ni ngan nyama lagi biru syar eh kama, terus malay. Mesir, mesir, mesir lu arah jaro jenaruh miu belah ni ni, jenaruh wa, ni dah nak kau jenaruh wa, cek deh, cek biru ama, eri cek dah eri bisiu, jenaruh wa, alu wa, no pegi jin lu, bukian tu yang, okay, miu jenaruh wa. Arah miu belah teknologi si bida. Tuah miu belah teknologi ya, siapa, ambil arah si bida, si bida dah me, eri mama tuah belu cedah eri so siapa, tuah jenaruh. Mataingnya, siapa tanah kau lupa lelong yang siapa ni ada? Tanah kau tu yang tua, tanah kau ni, ayat tanah kau dah ini yang ni. Oh, macam orang lu leh macam jauh, macam apa guna biore bono di produk yang apa manajeria le bono, terus apa kul le, terus apa mahu le buat kena, okay okay, kena le, nanti gua di mana bono, jauhnya lelong yang ni, macam orang yang jauhnya ni pada dia hari le, balu ke dia kaji jauh, gua di dah itu aye no. Oh, bono. Di luar, oh, mewah belawa, no, jadi di game yang mulung aja ni ni betul ama. Okay. Ayah jaro jono ruwa, kebawa mana tu? Ada apa juga? Iya. Kesara. Okay. Okay. Kesara ayah jaro, hari macam jono, kalau kau melihat jono, di guna biar di formula aku, gua cemi lo, di ada apa juga nak ha, so biar tanah ha ni bau sebiji jono ruwa, thulai dia ayah jaro. Oh, di white ni bau dah, tu nang, nang, okay. Hari macam. จะเสียอย่างเจ็ดตัวอย่างเบาตัวอะไรมามาจันทร์รู้ว่าที่อยู่อะไรหาจาโรนอกไปมาจันทร์รู้ว่าบ่เนาะอุมาดีโอแกงโกโอแกงโกบริษัทธนาคารนี่สิธนาคารโอเคโอเคอะไรแบบธนาคารเอาไปเฉดดีบีโอจันทร์รู้ดีเนี่ยยังเล่าบิซิเดียวเดือดรู้บ่โอ้โปรดักต์เรนจ์โอเคอะไรแบบจันทร์รู้เชื่อเลยอะหุ้นส่วนเราจันทร์รู้สลีมิวเราโอ้โหเชื่อว่าเสียอะไรแล้วเสียว่าคุณมาเสียเสียว่าต้องดูมาเสียอะไรโอ้ยังหุ้นมาไหมยังกูมาโอเค
ဟုတ်ကဲ့ဟုတ်အဲ့တော့အခုလိုလေဟိုကျွန်တော်တို့ကုလိုကြီးထွားလာရင်လောကကြီးထွားလာတာမိသားစုတကြီးတော့အာကိုရတယ်စိတ်ချရတယ်ဆိုကြီးထွားလာတယ်အဲ့တော့ဟိုဆရာတိကျတိကျနေဟုတ်ကဲ့ဆရာနော်ကျွန်တော်ကုလိုတော့အောင်မြင်လာတဲ့အခါမှာဟုတ်ဒီအနာကမျိုးနှင်းချက်ဒီမြန်မာချက်ဒီအကြောင်းဒီဟုတ်ကဲ့ဆရာလိုပြပါဟုတ်ကဲ့အခုကျွန်တော်တို့ကတော့ဆရာရဲ့အဲ့ဒီဟိုတဏ္ဍာခေါင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကဒီဟိုနေပေါ့နော်နိုင်ငံညာစည်းကွက်တွေကိုတော့ကျွန်တော်တို့ဟိုရအောင်တိုးချင်တော့ကျွန်တော်တို့ကတိုးတာပေါ့တိုးတဲ့အခါကျတော့ကျွန်တော်တို့ကဘာတွေမြင်လာလဲဆိုတော့ဘယ်လိုပေါ့နော်အခုကျွန်တော်တို့ဒီကိုယ်စားလှယ်ယူရတဲ့ကျွန်တော်တို့ဒီဒန်ကင်ဘယ်ရီရှမ်ပူဆိုရင်သူလုပ်တဲ့မာကတ်တင်းကဘာမာကတ်တင်းလဲဆိုတော့ဆရာကြီးသူက certificate marketing သူက certificate ကြီးအများကြီးပဲသူလိုက်ယူတာဟုတ်ကဲ့ဟုတ်ကဲ့အဲ့လိုပေါ့နော်နိုင်ငံတကာ certificate တွေလိုက်ယူလာအဲ့ဒီခါကျတော့အဲ့ဒီဟာကိုကျွန်တော်ပြန်ပြီးလေ့လာကြည့်တဲ့အခါကျတော့လေသူကလူရဲ့ယုံကြည်မှုကိုသူက trust ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့အဲ့လိုမျိုးယုံကြည်မှုရအောင်ဆိုပြီးတော့ကျွန်တော်တို့ကလည်းအခုအဲ့ဒါကိုအတူယူပြီးတော့ကျွန်တော်တို့ကပေါ့နော်မ ISO အဲ့ဒါမင်းမလို့ဟုတ်ကဲ့ဒီ ISO ကိုကျွန်တော်တို့ယူတယ်ဆိုတော့ဒီ ISO ကလည်းသူကဆရာကြီးသိတဲ့အတိုင်းပဲသူကညာယူလို့မရဘူးမရဟုတ်တယ်ဟုတ်ကဲ့သူတို့ကနေပြီးတော့လာမယ်သူတို့စစ်တယ်စစ်တယ်မကြဘူးဟုတ်ကဲ့ဟုတ်ကဲ့နောက်ပြီးတော့ကျွန်တော်တို့ကကိုပစ္စည်းပေါ်မှာကိုရုံကြီးကြီးပဲကျွန်တော်တို့ဒီနိုင်ငံတကာမှာပေါ့နော်ကျွန်တော်တို့ကဒီ FBA ဟုတ်ကဲ့ကျွန်တော်တို့ကဟောကိုပစ္စည်းတခုရောင်းပြီဆိုရင်တော့အဲ့ဒီကစမေးစမေးတာဟုတ်ကဲ့မင်းတို့တွေဒီ FBA approve ဖြစ်ရလားဆိုတော့ကျွန်တော်တို့ကအခု FBA ဆိုလို့ရှိရင်ကျွန်တော်တို့ကယူရီးယားဟောစင်ကာပူဟောနိုင်ငံအစုံပေါ့ဟုတ်ကဲ့ဟုတ်ကဲ့အဲ့လိုနိုင်ငံအစုံကျွန်တော်တို့လိုက်ယူလာတယ်ရုရှားကလည်းကျွန်တော်တို့ရတာနောက်ပြီးတော့ကျွန်တော်တို့အဲ့ဒီဘူးနာပြောရဲပေါ့နော်ဟိုစုဆိုလို့ရှိရင်လည်းကျွန်တော်တို့အဲ့ဒီဖိလစ်ပိုင်ကကျွန်တော်တို့ပုံမရဟုတ်ကဲ့အဲ့ဒီသူကနေပြီးတော့အဲ့ဒီပေါ့နော်သူ့ကိုကျွန်တော်တို့ကိုယ်စားလှယ်ပေးရင်းနဲ့သူကနေပြီးတော့ခိုးမှဝင်ပြတဲ့အခါကျတော့ဒါကိုရောင်းရင်းနဲ့အဲ့ဒီဖိလစ်ပိုင်ကစုလေကျွန်တော်တို့ကရတာဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ဟိုအဲ့တော့
ကျွန်တော်တို့ကတော့အဲ့ဒီအခုနပြောတဲ့ပေါ့နော်ကိုယ့်ပစ္စည်းအပေါ်မှာဗာသနာကားဆိုရင်တို့တွေကဘာမှမသိဘူးလေဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပြီးတော့ကျွန်တော်တို့အခုဒီအခုလက်ရှိလဲကျွန်တော်တို့ကပေါ့နော်အမလေးနဲ့လဲကျွန်တော်တို့ကထပ်ပြီးတော့ဟိုစာချုပ်ချုပ်ထားရတယ်ချုပ်ထားရတယ်ဆိုတော့ပြီးခဲ့နှစ်လအဲကျွန်တော်တို့ပြီးခဲ့တဲ့6လလောက်ပေါ့ပြီးခဲ့တဲ့6လလောက်မှာဆိုရ
ตัวตรุนี่มวยราจารอตรุอ่ะไอ้อเนจามามวยราอเนจามามวยราโอเคโอเคไอ้เมนมีอ่ะนี่ภิโรตัวบาลุเลยซะรอตัวบ่เนาะประมาณไงเนี่ยตาวเซนชินน่ะตาวเซนชินน่ะจารอตัวตรุเองอ่ะอะโลตะนคาริเล่นน่ะเล่นน่ะอาจารอเลยตัวดิชวยบีแนนนี่ดูเล่นน่ะโอเคเล่นน่ะอาจารอตัวอ่ะบาลุเลยซะรอไอ้ตรุรู้ไอ้ดิชวยบีแนนบูตรุไม่เลี้ยงมาเว้ยไม่เลี้ยงกว่ามาก็ชวยบีแนนน่ะโหเรียชิบีดาชิบีอ๋อดิชวยจองลูกค้าดิต้องน่ะต้องน่ะ
ตัวอะไรเอาตัวเฟย์พี่รอตู้ตะไส้ตู้เปลี่ยนกลับพี่รอยาวนะอ๋อตู้ตะไส้ตู้เปลี่ยนกลับพี่ยาวเนาะพี่รอตัวอินเทอร์เน็ตมาเลยตัวเต็นไล่ตัวโอเคเต็นไล่ได้อาการจ้ะรอตัวมินิมินาเมจีมินิมีเต็นไล่ตัวไอ้นี่มาป่าวป่ะป่าวป่าวตัวพี่รอมาเลเซียมาไอ้ตะนะคะอกုံเป็ดตัวอ๋อเป็ดตัวก็รอไอ้รอบลูขึ้นเลยซะรอไอ้ตู้ปิสิก็ต้มเลยหลูเนี่ยก็เลยทีปิสิอ่ะพอเนาะ เจ้าเนาะอตาโหเวอยู่ไล่ตามาหุบเบ้เนี่ยเจ้าผู้ก็ตัวอยู่ไล่โอ้เอ้ยบ่เออเจ้าผู้ก็อยู่ดิเสิบแบบเลเลอ่ะโอเคหลูนี่อติก่อติก่อโอเคถ้าอีอ่ะอยู่มีนามแม่ติก่อโอเคโอเคถ้าอีอ่ะอยู่มีนามแม่ติก่อโอเคโอเคติก่อเนาะไอ้นี่เนี่ยป่าวป่ะอ๋อตู้เวจิซุดิหลูเพียตู้เวจิซุดิอ่ะได้เราก็เลยเสียเหยบาไปพี่กูบลูเวตู่เราอนิดาเนี่ยป่าวเนาะชิๆเราอนิดาเนี่ยรอเจซุเตียนมาหลูเราก็ชาแจมพี่เราก็เจซุ
Jesus dia naik sih dah. Air kacau, balas orang tu ni orang jenaruh dia, sajau cuci balik. Hulurah, hulurah, bawa malu ni awak. Okay, okay. Biro jenaruh, lo biro, sajau cuci biro macam ni. Air lainnya awak ni dia. Kalau sajau cuci kacau tu kopi si tu rezeki lah. Tu biasa tu jenaruh tu nama tu jenaruh orang lo bima. Oh, tu biasa tu jenaruh nama orang lo bima. Dah bima, alu bawa ni jenaruh di sini ni ye. ฮาร์โรบาร์บ่ทั้งหมดโอ้บีโอเคโอเคดูเลยเว้นเว้นบ่เนาะดูเลยสิบปีเลยกูเลยสิบปีอะโอเคกันไหมเรากูเลชี่ซีกว่ามาฉันรู้ในงานฉันซีกว่าในงานแบบในงานเราฉันรู้ไอ้ที่ยังเว้นอันนี้เนี่ยสุดลุ้นเชียร์เนาะฉันรู้ว่าไอ้ฟิลิปปินส์กูเลยฉันรู้กูดีมาลีบ่เนาะฟิลิปปินส์มาลีทาวเวอร์ไอ้ที่ยังเว้นชิบาร์เนาะไทยอะที่ยังเว้นมาตัวเสียไอ้บ่รู้เลยว่าไทยอะโบราณกันนี่หรอโบราณกันนี่เนี่ยข้าจะรู้ไอ้ยาวรียานี่เ
တခုဟုတ်ကဲ့ဆရာတည်ကျင်တာလေဟိုရှားတို့အနေနဲ့လဲဟိုစီဝိုင်းဟိုပြင်ပြောင်းနေမှုဟုတ်ပါဝင်နေတော့အခုလို export လုပ်တဲ့ဟိုလူတွေကိုဟုတ်ရှားတို့ဟိုဟာပေါ့ဒီမဲ့လုံးတွေပါတယ်ဟုတ်ပြီးသလားရသလားဥပမာဆိုတော့ဟို export လုပ်ပြီးတဲ့အတွက်ဒါနိုင်ငံတော်ရဲ့အတွက်ဟိုရှားတို့ဟုတ်နိုင်ငံငွေရှားပေးတဲ့လူတွေလေဟုတ်အဲ့ဒီအတွက်ကိုကိုအတွက်ဟိုရှူဗီနန်းအတွက်ပါရတယ်အဲ့ဒီကတော့ဆရာကြီးကိုဘယ်လိုခေါ်မလဲအဲ့လိုရဲ့လို့တော့ကျွန်တော်တို့ကမရဘူးပေါ့ဘာလို့လဲဆိုတော့မလေးကိုသွားတာလေသူကဘော်ဒါသွားတာမလေးကိုလေသူကယူရီးယားအနေဖြတ်သွားဖြတ်သွားတာဟုတ်ကဲ့ဆက်စားကြည့်ခုနကဖြတ်သွားတဲ့ဇာလမ်းမှာကျွန်တော်တို့တော့မသိလိုက်ဘူးကျွန်တော်တို့တော့မသိလိုက်ပဲနဲ့သူကအဲ့ဒီပစ္စည်းတွေကသူကယူရီးယားအနေလေနဲ့သူတို့ကသွားကြဟုတ်ကဲ့အခုမှပဲကျွန်တော်တို့ကဆရာကြီးပြောသလိုတကယ်ပို့တော့မှာအဲ့ဒီကနာနဲ့တကယ်ပို့အဲ့ဒီကကျတော့ရှရုပ်အနေနဲ့စဉ်းစားမှုလိုတာလေဟုတ်ကဲ့ဆရာကြီးဟိုနေရောစူးအနေနဲ့ဟိုပေါ်ကြီးနေနဲ့လို့လုပ်ပြတဲ့လူတွေကိုဟုတ်ဟိုထားရတဲ့တန်းအားပေးဖို့လိုတယ်ဟုတ်ညှင့်တင်ပေးဖို့လို promotion လုပ်ပေးဖို့လိုတာပေါ့ဟုတ်တယ်မလားဟုတ်ပါဘူးဟိုမဟုတ်ရင်ကို့မှာဘာမှကို조사ပြီးလုပ်တာလုပ်ရတယ်ဟုတ်ဟုတ်ပါတယ်ဆရာဟိုနိုင်ငံတော်ရဲ့ဟိုပတ်မှုမှုမှန်ပါတယ်မှန်ပါတယ်ဆရာကျွန်တော်တို့ကလည်းဟိုလုပ်ချင်ပါတယ်ကျွန်တော်တို့ကလည်းဒ
ဒါကြောင့်မလို့အခုတို့နဲ့တရားဝင်ဆန်ကျုံချုပ်တဲ့ဟာမှာတော့ကျွန်တော်တို့ကတရားဝင်လိုင်းရပဲကျွန်တော်တို့ကလုတ်ချဟုတ်ကဲ့ဟုတ်ကဲ့ဟိုကလည်းကျွန်တော်တို့အနေနဲ့လုတ်တာမဟုတ်ကျွန်တော်တို့ကအဲ့လိုပေါ့ဟိုဘယ်လိုပေါ့မလဲဟိုမှာမြဝတီမှာကျွန်တော်တို့ကုံတွေရှိရဆိုရင်ဗမာကုံတွေကိုကျွန်တော်ကပို့လဲပေါ့ဟုတ်တယ်ဒါတို့တရားကုံတွေရပဲသူအဲ့လိုသူတရားကလည်းဟုတ်ကဲ့သူကလည်းသူကလာဝဲမလေးရှားကုံတွေတွေကလည်းသူတို့မျိုးလာဝဲဟုတ်ကဲ့ကဲ့ဆိုတော့ဟုတ်ကဲ့အဲ့လိုမျိုးဖြစ်သွားတာပေါ့စင်ကာပူကလည်းသူကအဲ့လိုမျိုးပဲသူကဟုတ်ကဲ့ဟုတ်ကဲ့သွားတာပေါ့ဆရာကြီးအဲ့တော့ဟိုတကူကလေဟိုဆရာစိတ်ဝင်စားတာ blocking gamble ဟုတ်လို့တကယ်ကိုကြီးမားတဲ့လုံးဝအနေနဲ့ဆက်ဆက်မှုရှိတော့ဟုတ်ကဲ့ဆရာဟိုသူတို့နေများဟိုဆက်တော်လုပ်ဖို့အစီအစဉ်တွေရှိလားအနာဂတ်အနေနဲ့အဲ့ဒီဟာတော့ဆရာကြီးဟိုလောလောဆယ်မှာတော့လေကျွန်တော်တို့အနေနဲ့ကတော့ဆရာကြီးဟိုအမှန်တော့အတိုင်းပြောရရင်တော့ကျွန်တော်တို့ကတော့ဟိုလက်ရှိအနေအထားမှာတော့ကျွန်တော်တို့ကစိတ်ဝင်စားပါတယ်ဒါပေမဲ့ဘလို့ကျွန်တော်တို့မှလည်းအခက်အခဲရှိလဲဆိုတော့သူကကုမ္ပဏီအရန်ကြီးတာနဲ့အမြကျွန်တော်တို့အတွေ့အကြုံပေါ့နော်ဟုတ်ကဲ့ကုမ္ပဏီအရန်ကြီးတာနဲ့အမြသူတို့ဘက်ကအသာစီးယူရဲဟုတ်တယ်အရန်များအသာကြီးတွေအများကြီးရှိအရန်များဟုတ်အရန်များတဲ့အခါကျတော့ဟိုကျွန်တော်တို့အနေနဲ့ပေါ့နော်နောက်တစ်ခုကနောက်ဆုံးဥမာကျွန်တော်တို့ကိုပေးရဲပေါ့နော်ဟိုဒီ profit margin ကအစသူတို့ကအရန်ကိုက very low အရန်ကိုကတ်ပေးတာဟုတ်ကဲ့ဟုတ်ကဲ့ကတ်ပေးတဲ့အခါကျတော့ဘယ်နဲ့ပေါ့နော်လူပေးရတဲ့အနေအထားမှာကျွန်တော်တို့ကအခက်အခဲရှိနေအခက်အခဲရှိတယ်ပေါ့နော်အဲ့ဒီမှာခုနကကျွန်တော်အဲ့ဒီဟာကိုကျွန်တော်ဆုံးခွာလိုက်တဲ့ဟာထဲမှာကျွန်တော်ပြောဖို့ပေါ့နော်ဟိုကြံခဲ့တာတခုရှိရဲ့ဆရာကြီးတော့ကျွန်တော်အဲ့ဒီဟာကိုဆုံးတဲ့တည်းမှာအခုနကပြောတဲ့အတုတွေလို့သူတို့ဘက်ကနေပြီးတော့ပေါ့နော်ကိုယ့်ဘက်မှာရက်တီကြီးတရားမစွဲပေးတာတခုလည်းမဟုတ်ဘူးသူကပြဿနာပါလဲဆိုတော့ဆရာကြီးကျွန်တော်ရဲ့အခုနကပြောတဲ့ပတ္တနာကသူကတေချာသူကအဲ့ဒီ product အင်္ဂါမှာ ਨੇ သူကစာချုပ်မချုပ်တာ။ Oh. စာချုပ်မချုပ်တာတဲ့အခါကျဟုတ်ကဲ့ဟုတ်ကဲ့။ဘာဖြစ်လဲဆိုတော့သူက product အင်္ဂါမှာလည်းသူကတအားကြီးရဲ့ငွေကြီးကတအားကြီးရဲ့တအားကြီးရဲ့အခါကျတော့သူတို့အဲ့ဒီဝန်ထမ်းပေါ့နော်။သူတို့ဒီကဘာလုံးဆိုင်ရာပေါ့သူတို့ဒီစီးပွားရေးလုပ်တဲ့အခါမှာသူကတည့်ရကြတော့သူကဘယ်လိုဖြစ်သွားလဲဆိုတော့ကျွန်တော်တို့ဒီအိန္ဒိယကနေကင်တဲ့ပစ္စည်းတချို့သူကယူရီးယားကိုလွှဲပေးလိုက်နော်ဟုတ်ကဲ့ယူရီးယားကိုလွှဲပေးလိုက်တယ်ယူရီးယားအလူကလည်းလုံးဝ respect မရှိဘူးကျွန်တော်တို့ကမဆက်သွယ်မဆက်သွယ်ပဲနဲ့အဲ့ဒီအချိန်မှာပေါ့နော်အရန်ကိုရှန်းရှန်းတောင်းနာမည်ကြီးနေတဲ့ company တခုကို तू ကဆက်သွယ်ပြီးတော့နော်အဲ့ဒီလူကို तू ကပေးလိုက်တာဒီဟိုနဲ့ပေါ့နော်အဲ့ဒီထဲမှာကျွန်တော်တို့ပါဝါရဲ့ပစ္စည်းဆိုရင်ဒီအဲ့ဒီလုံးဝပေါ့နော်ကျွန်တော်တို့စူးစမ်းပြီးတော့လုပ်ထားတဲ့ head and shoulder ကအဲ့ဒီသူ့စီပါတော့မက်စပိုက်တာနဲ့ဗီဇာတော့ကျွန်တော်တို့စီကျန်တယ်တော့တခြားပစ္စည်းတွေလည်းရှိတယ်ဟုတ်ကဲ့အဲ့တော့ကျန်တဲ့ဟာကျန်တယ်ဆရာကြီးပါရတာပါပါတော့ပါတော့အဲ့ဒီမှာကျွန်တော်ကဟိုပြောရရင်ရှက်ဖို့လည်းကောင်းပါဟုတ်ကဲ့ကျွန်တော်မင်္ဂလာဆေးမှာကျွန်တော်ကသွားပြီးတော့အဲ့ဒီပေါ့နော်ကျွန်တော်ရဲ့ပစ္စည်းဖြတ်နေလူတွေနဲ့ကျွန်တော်သွားပြီးတော့ထုတ်ဆိုင်အတိုင်းပေါ့နော်ကျွန်တော်တို့သွားတွေ့ရတဲ့အခါကျတော့ရိုးတဲ့နာမည်သူရိုးတွေ့ဆင်သွားတွေ့တော့အဲ့ဒီမှာရှိတဲ့ကုမ္ပဏီတယောက်ကကျွန်တော်ပြောကျွန်တော်ဦးရဲအဲ့ဒီကုမ္ပဏီကနေပြီးတော့အဲ့ဒီပစ္စည်းနောက်လာအစားပြီးသူတို့ဖြတ်တော့မယ်ပြောတယ်ဆိုတော့အာမဖြစ်နိုင်တာမဖြစ်နိုင်ဟုတ်တယ်ဟုတ်တယ်ဆိုတော့အဲ့တော့ကျွန်တော်ပြန်လဲပြန်ပြီးတော့ကျွန်တော်ရဲ့ပါတနာကိုဖိုးယူကျွန်တော်ပြောတယ်ဒီလိုပဲကျွန်တော်ကြားလာတယ်ဟာတဲ့ဥကျော်မင်းနဲ့မဖြစ်နိုင်ဘူးလေအဲ့ဒါကြီးอ่ะอืมဟာမဟုတ်ဘူးကျွန်တော်ကြားလာတယ်ဆိုတော့ကဲကဲခင်ဗျားချိန်နေအောင်လဲကျွန်တော်ဖုန်းဆက်ပေးမယ်ဆိုပြီးတော့အိန္ဒိယကိုလမ်းဆက်တော့အိန္ဒိယ PNG အဲ့ဒီပေါ့နော်ရုပ်ချုပ်ကအဲ့ဒီကျွန်တော်တို့စီကိုလလာနေတဲ့လူပါဟာတဲ့မဟုတ်တိဟုတ်တိတဲ့မဖြစ်နိုင်ဘူးလေอืมဆိုတော့ကျွန်တော်ရဲ့အဲ့ဒီခုနပြောတဲ့အဲကျွန်တော်ပါတနာတွေ့ရမလားတဲ့ခင်ဗျားကျွန်တော်ပြောတာပဲอืมပြောသူနဲ့ကျွန်တော်လည်းတွေ့ရမလားဆိုတော့ကျွန်တော်ကလည်းဟုတ်ကဲ့ပြောသွားတာပေါ့နော်အေးဒါကလေးပြီးတာပဲပေါ့နော်ဘာသာဆိုသူနဲ့ကျွန်တော်လည်းအလားပါသားလားပါဆက်ပြောနေရင်လည်းနောက်15မိနစ်လောက်ရကြောင်ဖုန်းဝင်လာအဲအိန္ဒိယဖုန်းဝင်อืม sorry ရဲ့ဟုတ်တယ်တဲ့သူတော့မသိဘူးသူ့ရဲ့အဲ့ဒီဝင်နေပေါ့လား GM ကနေပြီးတော့အစည်းအဝေးတက်ရင်လည်းဟိုကနေဆုံးဖြတ်ချက်ချလိုက်တာသူတော့မသိလိုက်ဘူးအဲကိစ္စဆိုတော့ဟုတ်ပါတော့ကိုဘက်ကခက်ခဲမှာမှာပေါ့နော်ဟိုစာချုပ်ချိုးရမယ်ဆိုရင်အတွေ့အကြုံနေဟုတ်ကဲ့လူရယ်ဟုတ်တယ်ရလိုက်ရတယ်နော်အဲ့ဒီအတွေ့အကြုံပေါ့နော်အဲ့ဒီအတွေ့အကြုံမရှိတာလည်းပါတယ်ပေါ့နော်နောက်တစ်ခုကသူတို့ကအရန်ကုမ္ပဏီကြီးလို့ရှင်ပေါ့နော်သူကဟိုသူတို့ဘက်ကအသာစီးဆရာကြီးတအားယူတယ်ဟုတ်ကဲ့တအားယူတဲ့အခါကျအဲ့မိုင်းဇလန်မပြီးသေးဘူးဆရာကြီးอืมအဲ့ဒါကျွန်တော်တို့ကလည်းအဲ့လိုပေါ့နော်အဲ့လိုပဲနေလိုက်ပြီးတော့ခြံနေပစ္စည်းပဲဆက်ဖြန့်နေတာပေါ့ဖြန့်နေတဲ့အချိန်မှာဘာဖြစ်လဲဆိုတော့အခုနကျွန်တော်တို့ဆရာယူသွားတဲ့ကုမ္ပဏီကြီးကခလူရင်းနဲ့အဆင်မပြေခလူရင်းနဲ့အဆင်မပြေဟုတ်ကဲ့ဟောဟိုသူတို့သွားပေးတဲ့လူကလုံဝတအားကြီးရတအားကြီးရလူဆိုတော့သူ့အတွက်ကဒါနဲ့သူအခုလိုမျိုးလိုက်ကျက်တဲ့
press beer bowl and newness. Who am I kind of? What kind of? Who are you? Who went at the same beer? General Ziano. A Julian. Okay, okay. Can you all be a little beaver? Piano we was raw, hobby war, or low level. So, two are general war, no? Oh, be a queen here. Say it. The girl, general, got the gut that low, a little bono. Don't do to a general carry, and I jam, eh? Bono, oh, oh, look warmly. Okay, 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 อ่าเนี่ยจนว่าเนี่ยตรุจิซุเดมาบาแล้วสรอ่าเนี่ยจนว่าเนี่ยไม่ลุกเปียไม่ลุกโอเคโอเคอ่าตรุไอ้ห่าโหไม่ลุกอยู่ในมะกาโหเจนไอ้ห่าโหว่าจนว่าจนหูปัตตนาเนี่ยท้าไปเลยท้าเนาะถอดว่ะอืมถั่วพี่รออะห่าโหไม่ลุกတော့เวเนี่ยโกโลงงานโกเปลี่ยนลุกโลโกโลงงานเจซุเดมาโอเคครับครับคุณน่ะเสี่ยอี้ပြောเลยอะคุณน่ะပြောเลยอณีท้ามาจ้ารอดิจนเราอณีเนี่ยเราก็มีจี้เนี่ยเนาะด่าเสี่ยอี้เลิกขึ้นมาだแม้ตรุ
ဒီအခုဆိုရင်ကျွန်တော်တို့ဒီအခုဆိုရင်ကျွန်တော်တို့နောက်ဆုံးကြတော့မှာကျွန်တော်တို့အဲ့ဒီနေကျရိုဘယ်ပလေးဆိုရင်ကျွန်တော်တို့ပြန်ပြီးတော့ရှူပြတယ်သူများပစ္စည်းပြန်ယူတာအဲ့တော့အားလဲဆရာကြီးအမှန်တိုင်းကျွန်တော်ပြောရလို့ရှိရင်အခုနောက်ပိုင်းခေတ္တလည်းပြောင်းလာခေတ္တလည်းပြောင်းလာတဲ့အခါကျတော့ဆရာကြီးအနေနဲ့ဆိုရင်ကျွန်တော်တို့တဲ့ပေါ့နော်စာပေါင်းများစွာပို့ပြီးတော့တည်ပါတယ်ပို့ကျွ
ဘာလို့လဲဆိုတော့ကျွန်တော်အဲ့ဒီ VPN ကိုကျွန်တော်ပေါ့နော်အဲ့ဒီဒီလေ့လာရေးတစ်ခေါက်ကျွန်တော်သွားတဲ့အချိန်မှာတော့အဲ့စက်ပြတ်မှုစက်ရုပ်တွေကိုကျွန်တော်သွားလေ့လာတဲ့အခါကျတော့အဲ့ဒီစက်ပြတ်မှုစက်ရုပ်မှာသူကအလုပ်လုပ်တဲ့အချိန်ကြီးကိုကြားတိုင်းတို့အလုပ်တွေလည်းမရှိမေးကြည့်တဲ့အခါကျတော့သူကတစ်ချိန်လုံးကသူကဗီယက်နမ်နံပါတ်1အခုအဲ့ဒါဘသူကအဲ့ဒီဈေးဝယ်ကိုယူသွားလဲဆိုတော့ Unilever မှာမဟုတ်တော့အဲ့တော့သူကကြားတိုင်းထိုးရတယ်ဘောရဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ကျွန်တော်တို့အနေနဲ့တခြားမလို့လေအခုကျွန်တော်တို့အခုနောက်ဆရာကြီးပြောတဲ့ဒီ2000နဲ့ပေါ့နော်ဒီ15အပါအဝင်ပေါ့နော်ရှေ့ဟိုကျွန်တော်တို့ကဘလို့ကျွန်တော်တို့ကပြင်ဆင်လာလဲဆိုတော့ကျွန်တော်တို့ကအခုနောက်ပြောတယ်ကျွန်တော်တို့နဲ့ OEM ပြုတ်ထားတဲ့ company တွေရှိတယ်အဲ့ဒီ company တွေနဲ့ကျွန်တော်တို့ဟိုပေါ့နော်ဖက်ဆက်လုပ်ဖို့ကျွန်တော်တို့စကားပြောတော့ပါတယ်ဟုတ်ကဲ့ဟုတ်ကဲ့စကားပြောတော့ပါတယ်သူတို့ကလည်းဆရာကြီးဒီဘလို့ပေါ့မလဲဒီဗမာနိုင်ငံရဲ့ပေါ့နော်အခြေအနေကိုသူတို့လည်းဟိုတစ်ဖက်မှာသူတို့ကြည့်နေတော့ပေါ့နော်သူတို့လည်းစောင့်ကြည့်နေရင်လည်းလောလောဆယ်မှာတော့ကျွန်တော်တို့ကဘလို့လဲဆိုတော့ဥမာသူတို့နဲ့ကျွန်တော်တို့နဲ့ပေါ့နော်ဥမာပထမဆုံးဥမာကျွန်တော်တို့ကသူတို့စီကလုပ်တဲ့ပစ္စည်းကိုကျွန်တော်တို့ကအခုလက်ရှိဒီမှာကျွန်တော်တို့ကရောင်းပြောင်းမယ်ဟုတ်ကဲ့ရောင်းပြီးသွားရင်ကျွန်တော်တို့ကဒုတိယဆင့်မှာကျွန်တော်တို့ကဒီဒါသူနဲ့ကျွန်တော်နဲ့နှစ်ယောက်ပိုင်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့သူတို့ပစ္စည်းယူရောင်းတာတော့ JV လို့သမောမျိုးဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒီဒုတိယဆင့်မှာကျွန်တော်တို့ကဒီ packaging factory ဒီမှာလာပြီးတော့ဟုတ်ကဲ့ထောင်မယ်ဟုတ်ကဲ့တတိယဆင့်ခုနကပြောရဲပေါ့နော်ဒီအစအစအရာရာသူတို့တွေဗမာနိုင်ငံနဲ့ပတ်သက်လို့ယုံကြည်စိတ်ချမှုရှိပြီဆိုတဲ့အချိန်ရောက်ပြီဆိုရင်ကျွန်တော်တို့နဲ့ဆက်ယုံအတူထောင်ဖို့တော့ကျွန်တော်တို့ရည်ရည်ရှိတာဟုတ်ကဲ့အစီအစဉ်တယောက်နဲ့တယောက်ကတိစကားရှိတာဟုတ်ကဲ့ဒီမှာအဲ့တော့အဲ့ဒါနဲ့ပတ်သက်လို့လေရှာစဉ်ဝင်ကြတာဟိုဟိုဗမာနေခဲ့တာကြာတော့လေသူတို့ရှိမှနော်မကြီးတဲ့ body shop ပေါ့ဟုတ်ကဲ့ဆရာအဲ့လိုဟို natural shop ကအဲ့လိုခက်စင်လာ body shop တို့ဟာမျိုးဟုတ်ကဲ့ဆရာကြီးအဲ့ဒီကျွန်တော်တို့ဒီ healthy shop ပါပြောလို့ရှိရင်တော့သူကဒီ body shop လို့သူကဟို direction တူတူပါပဲဘာကြောင့်ဆရာစဉ်းစားကြည့်တာခုနပြောလို့ JV တွေပါတယ်အခုဆရာတို့ကလည်းအားပေးနေတာကဟုတ်ကဲ့နိုင်ငံခြား company တွေနဲ့ပြည်တွင်း company တွေနဲ့ဖက်ဆက်လုပ်ရင်ပိုပြီးအားရှိလာမယ်ခုနပြောတာပါသူတို့ဘက်ကဟိုစီးပိုးတာတော့ရှိကောင်းရှိမယ်ပေါ့မှန်ပါတယ်မှန်ပါတယ်ဒါပေမဲ့အဲ့တော့ဆရာစဉ်းစားမိတာ healthy shop လို့စဉ်းစားလေကောင်းတယ်မှာ body shop သွားတည်းရလို့ဟုတ်ပါတယ်ဟုတ်ပါတယ်အစီအစဉ်ကြီးဟုတ်ရှိပါတယ်ရှိပါတယ်ဆရာ။ဘာလို့အဲ့ဒါတွေကဟိုအဲ့အတွက်ကတော့ဘာလို့ဆိုအတိအတိုင်းပဲထိုင်းမှာဆိုရင်ဟုတ်ကဲ့နေရာတိုင်းမှာ body shop တွေရှိပါတယ်ရှိနေဆိုကိုတာဒါမျိုးလုပ်နိုင်ရင်နိုင်ငံတွေတော်တော်လေးကြီးနေတာပေါ့ဟုတ်ကဲ့ဒီမှာအဲ့တော့စုစုပေါင်းကျွန်တော်ခုလက်ရှိဟိုဒီတနခါလုပ်ငန်းမှာဟုတ်ဟိုမိသားစုဘယ်နှယောက်လောက်ကိုကိုကပတ်မိုးနေတယ်ဩကျွန်တော်တို့အနည်းပေါ့နော်ဆရာကြီးဟို500ကျော်600ပေါ့ဟုတ်ကဲ့ကျွန်တော်ခုနကပြောတဲ့အလုပ်တွေအားလုံးပေါင်းရင်တော့1000နီးနီးလောက်ရှိတော့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆရာကြီးဟုတ်ကဲ့
ပြောအခုလိုအချိန်ပေးပြီပေါ့နော်ဆရာတို့ရှင်းပြပေးတဲ့ဟုတ်ဟိုဘူးဆရာနားလဲတာကဟိုစီဝါရေးကိုတကယ်လုပ်တဲ့ခါမှာဟုတ်ဆရာဆရာတို့ခက်ခဲကြီးဒီကနေ့ခွင့်ရေးပေါ်လာတာဟုတ်ကဲ့အဲ့ဒါလည်းဆရာဒီနေ့ဟိုဆပ်ပိဒတ်ဒီဟုတ်ဒီကနေ့ပြောမင်းတို့ဆရာရတဲ့တွေ့ကြုံဟာတော်တော်လေးကမှုရှိတာပါဟုတ်ကဲ့ဆရာအဲ့တော့ဘူးလိုဆရာကိုအချိန်ပေးပြီးဒီနေ့ပဲအများကြီးကျေးဇူးတင်ပါတယ်ဟုတ်ကျွန်တော်ကလည်းဆရာကြီးလိုပေါ့နော်ကျွန်တော်တို့အရင်လေးစားတဲ့ပုံပေါ်ကကျွန်တော်ဟိုအခုလိုလာပြီးတော့မေးမြန်းတာအကြံပေးတာကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့